channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အလုံးမင်္ဂလာပါဗျနေလာပေတဲ့ mobile application မှာကြိုးဆိုပါတယ်ဒီ data အတွက်နေလာရဲ့မင်္ဂလာခါပေးအစီအစဉ်မှာဖြစ်ပါတယ်ခဏတိုင်းများအားလုံးစိတ်ချမ်းသာရေကိုယ်ကြီးကျမ်းမာရေရှိကြပါစေဒီ data ကိုလည်းမင်္ဂလာတရားအောင်နဲ့ညီချင်းချင်းနေတိုင်းနဲ့ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခဏတိုင်းများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းရှောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စားသုံးဆောင်အရောင်တွေ lucky number တွေအညံ့အဆိုးတွေပြပြောက်စေမဲ့ရည်ရအစင်းတွေစသဖြင့်အကြောင်းအရာစုံစုံလင်လင်ကိုပြောပြမှာဖြစ်တယ်ဒီနေ့အညမာတက်ခဲ့1382ခုတရင်ကျော်လဆန်း9ရက်တောက်ကြနေဖြစ်ပါတယ်ခုနှစ်2020ခုနှစ်အောက်တိုဘာလ23ရက်နေ့လည်းဖြစ်ပါတယ်မနက်9:36မိနစ်မှာအောင်တက်ပါတယ်မနက်6:24မိနစ်မှာနေထွက်ပြီးတော့ညနေ9:46မိနစ်ကတော့နေဝင်ပါတယ်ဒီနေ့မှာဆောင်ရမယ့်လက်နေရက်ကတော့အရှိရက်ဖြစ်ပြီးတော့ရှောင်ကျေတဲ့နေ့နေရက်ကတော့အနောက်ရက်ပါမဖြစ်မနေခီးတွေသွားရမယ်ဆိုရင်တော့တန်တန်တလောက်တောင်ရက်ကိုရှောင်ပြီးသွားပါလက်သမားအမိခံရတော့တိန်တော်မြေမြေခံတဲ့နေရက်ဖြစ်တော့ဒီလိုနေ့မျိုးမှာယာယီဆောင်နေယာယီဆိုင်နေယာယီမန်တက်ထိုးတာမျိုးတွေဆောင်ရလို့အလုံးမဲ့ကောင်းပါတယ်ပြီးတော့ဒီလိုနေရက်ကတိတိမြေခံရစနေမြေခံတဲ့နေရက်ဖြစ်တယ်ဗျာဒါကြောင့်စနေမြေခံတဲ့နေရက်တွေမှာတော့ခိုင်မာတဲ့ရေရှည်တည်တံ့နဲ့အိုးဝင်တိုက်တာအဆောက်အဦတွေဆောက်လုပ်တာမျိုးတွေတိုင်ထူတာမျိုးတွေပနက်ရိုက်တာမျိုးတွေတော့တန်နိုင်လောက်ရှောင်စေချင်ပါတယ်ဒီနေ့ဟာရက်ကန်ရက်ပုတ်တမပြူတမန်ညိုဝါရမိတ်တို့ငယ်စသဖြင့်ဒီလိုမျိုးရက်တွေနဲ့တိုက်ဆိုင်နေတဲ့နေ့ရက်လည်းဖြစ်ပါတယ်တိတိရတော့လာလန်းတိတိရှစ်လုံးဖြစ်ပြီးတော့ဇရတိတိကြောင်းနေတဲ့နေ့ရက်ပါဒါကြောင့်ဒီလိုနေ့ရက်တွေမှာမိမိဖြစ်ချင်တဲ့ကိစ္စတွေမိမိလုပ်ချင်တဲ့ကိစ္စတွေကိုတွန်းတတိုက်လောက်ကန်ဆောင်ရွက်ဆင်ပြေပုံမို့အောင်မြင်နိုင်တယ်ပြီးတော့မိမိမှာရှိနေတဲ့အလုပ်ပိုးတွေကိစ္စပိုးတွေရှိနေတယ်ဆိုရင်လည်းတေချာပေါ့အကောင်းစွာရှော့ချသွားနိုင်လိမ့်မယ်အလုပ်ရှုပ်နေတာတွေအကုန်လုံးရှင်းသွားနိုင်တဲ့နေ့ရက်ပဲဖြစ်ပါတယ်ဒီလိုနေ့မျိုးမှာအနောက်အရှက်တွေရန်စွဲတွေရှိနေဒီအနောက်အရှက်တွေမှန်တယ်မြတ်ကျော်လာသွားနိုင်တယ်ဆိုတဲ့အနေအထားမျိုးလည်းကျွန်တော်တို့ဒီလိုနေ့မျိုးမှာတွေ့ရပါတယ်ဒီနေ့မှာအားတာတဲ့အချက်ကတော့အနုပညာနဲ့ပတ်သက်တဲ့အလုပ်တွေစာပေနဲ့ပတ်သက်တဲ့အလုပ်တွေဂီတနဲ့ပတ်သက်တဲ့အလုပ်တော်တော်များများဆောင်ရွက်လို့ကောင်းတာကိုတွေ့ရတယ်နောက်ပြီးဒီလိုနေ့မျိုးမှာခီးသွွားလုပ်ငန်းဆောင်ရွက်လို့အဆင်ပြေတယ်ခီးကိစ္စတွေသွားအောင်ဆောင်ရွက်လို့အဆင်ပြေတယ်နိုင်ငံခြားနဲ့ပတ်သက်ပြီးလိုအပ်တဲ့လျှောက်လွှားတွေတင်တာဖောင်တွေတင်တာနိုင်ငံခြားသွားဖို့လိုအပ်တဲ့ကိစ္စတွေဆောင်ရွက်တာမျိုးတွေဒီနေ့မှာဆောင်ရွက်လို့ကောင်းပါတယ်ကားဝယ်တာကားရောင်းတာကားအလဲထက်လုပ်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီနေ့မှာရောင်းထွက်လို့တဲ့ပစ္စည်းတွေကိုဒိုက်ဒက်စင်အနေနဲ့ဘာမှထွေထူလို့ဆရာမလိုဘူးမိမိလက်လေးလည်းပဲရောင်းထွက်လို့တဲ့ပစ္စည်းကိုလက်နဲ့လိုက်ပုတ်ပေးခြင်းဖြင့်တည်တည်တာတာရောင်းထွက်သွားနိုင်တယ်ဆိုတဲ့အနေအထားမျိုးတွေ့ရပါတယ်ဒီနေ့မှာရှင်ပြူတာပဇန်းကန္တာနာသတာတွေကိုတော့လုံးမယ်ဆိုတော့လုံးလို့ရတယ်ဒါပေမဲ့ဝါရမေတုငယ်တွေနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်သတိနဲ့ရှင်ပြီးတော့လှုပ်ဆဲခြင်းပါတယ်ဒီလိုနေ့မျိုးကခစ်ပေါ်တဲ့ခစ်မီတဲ့ခစ်လုံတဲ့ကိစ္စတော်တော်များများအဆင်ပြေတယ်ဗျဒါကြောင့် ID နဲ့ပတ်သက်တဲ့လုပ်ငန်းတွေခက်ရှိပြေးတဲ့လုပ်ငန်းတော်တော်များများအဆင်ပြေနိုင်နေဆိုတဲ့အနေအထားမျိုးတွေ့ရတယ်ဒါအပြင်စမ်းသက်တီထွင်ပြီးလောက်ရတဲ့အလုပ်မျိုးတစ်ခုခုကိုသူများမလုပ်ခင်စတင်ပြီးခြေတလန်းတိုးရတဲ့အလုပ်မျိုးတွေကဒီနေ့မှာဆောင်ရွက်လို့ကောင်းပါတယ်ရှောင်တဲ့နာကတော့ကျွန်တော်ရက်ကန်းဖြစ်တဲ့အတွက်ရက်ကန်းဆိုတာကတော့မင်္ဂလာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကိုမကြိုက်ဘူးဒါကြောင့်လောကီမင်္ဂလာကိစ္စတော်တော်များများရှောင်ပေါ့ဗျာပြီးတော့အမြင်ကိုတွေမဟုတ်ဘဲနဲ့သူများပြောလို့ယုံတဲ့ကိစ္စမျိုးတွေမှာအဆုံးရှုံးနေတာတွေများတတ်တယ်ရက်ပုတ်ဖြစ်တဲ့အတွက်ဒီလိုနေ့ရက်မှာစတင်လိုက်တဲ့စီးပွားရေးတွေကလူရင်မရောက်တာအပိမတက်တာမျိုးတွေဖြစ်တတ်လို့ရံဖြစ်ရင်လည်းအမှုကြီးတတ်တယ်။တမပြူဖြစ်တော့ရောင်းမဝယ်မှာဖြစ်တတ်တဲ့အတွက်ရောင်းဝယ်ကိစ္စတွေမှာနားမလည်လူလေခံရတတ်တယ်ဆိုတဲ့ဆိုးကျိုးကိုဒီလိုနေမျိုးမှာပေးပါတယ်။တမညိုဖြစ်တဲ့အတွက်အလုပ်ပြောင်းဆိုင်ပြောင်းနေရာပြောင်းရုံးခန်းပြောင်းနေမလုပ်သင့်ဘူး။ပညာရတကူစတင်တဲ့လူမကောင်းဘူး။ခိုင်မာတဲ့ရေရှည်တည်တံ့နဲ့အိုးဝင်တိုက်တာအဆောက်အဦတွေစောက်လို့တာတိုင်ထူတာရယ်မကောင်းဘူးပေါ့ဗျာ။ဝါရမေတုငယ်ကတော့တော်တော်ကြီးညံ့တဲ့နေရက်ပါ။အဲ့လိုနေမျိုးကလောကီမင်္ဂလာကိစ္စတွေလက်ထက်တာထိမ်းမြားတာဆေးဆက်တာမျိုးတွေလုံးဝမလုပ်တဲ့နေရက်ပဲဖြစ်ပါတယ်ပြီးတော့ပေါ်ပင်အလုပ်တွေမိဆန်းခရမ်းပြူရန်တမ်းပြီးတော့ဘာမှမသိဘူးရန်လောက်ကတဲ့အလုပ်မျိုးတွေကိုတတ်နိုင်လောက်ရှောင်စီကြပါတယ်ဒါလေးတွေသတိထားပြီးလုပ်ပါကိုနားမလဲတဲ့အလုပ်မျိုးတွေကိုသူများပြောလို့စမ်းလောက်တာမျိုးတွေကဒီနေ့မှစူဂျိုးပေးနိုင်တယ်ဆိုတဲ့အနေအထားမျိုးကျွန်တော်တွေ့ရပါတယ်ဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမှောင်ကြီးတွေကတော့မနက်10:22မိနစ်ကနေမွန်တဲ့ကနေ17:50အတွင်းကညံ့ဖြစ်တဲ့အချိန်ကာလပါ။အဲတော့ဒီချိန်ကာလမှာမင်္ဂလာအခါပေးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာမျိုးတွေတတ်နိုင်လောက်ရှောင်စီကြပါတယ်။ဒီနေ့မှာကကြမာရဲ့အထောက်ပံ့ကိုရရှိနေတဲ့နေသားသမီးတွေကတော့အင်ကဗုဒ္ဓဘုရားဂျာပရိသားမိတွေပဲဖြစ်ပါတယ်။ဒီနေ့ကားတွေကတော့ကံကောင်းနေလိမ့်မယ်။ဒီနေ့မှာကံအားနေချက်ရှိတာဒိန်းတွေသားမိပါ။ဒါကြောင့်ဒိန်းတွေသားမိကဒီနေ့မှာ
ကျမ်းမာရေးနဲ့ပတ်သက်ပြီးအားနည်းနိုင်တယ်။တနင်္လာရာဟုတောက်ကြစနေသားမိတွေကတော့ကံအကောင်းဆုံးများပြီးကံသိနေလိမ့်မယ်။ဒီနေ့မှာမီးခိုးရောင်အနက်ရောင်များများပါတဲ့ဝက်စား၃ဆောင်တွေကိုအထူးလေးထားဝက်ဆင်၃၀ချင်းမြေကံကြမ္မာရေးမြတ်သားပေးခြင်းကိုရရှိလိမ့်မယ်။ဒီနေ့မှာခေါင်းနဲ့သားကြီးများအားလုံးအတွက်လက်ကီနံပါတ်က3ကနံ9ကနံပဲဖြစ်ပါတယ်အညံ့အစိုးတွေပြပြောက်စီပြီးကောင်းသူတွေရရှိတယ်မယ်ရေဒီယာကတော့ဖျားရှင်ကိုမွန်ရင်းကားကတ်လူပြီးတော့လိုရာဆုတောင်းလိုက်ပါဒီလောက်ဆိုရင်တော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခွန်ရတာအိမ်ပေါင်းကောင်းသောလိုရင်ဆန္ဒတွေပြုပါပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတော့ကြံစီရမှာကုသိုလ်တွေဖြစ်နိုင်ကြပါစေဗျာပရိသတ်ကြီးကနေလာပေရင်ဝေဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီလိုပြပို့ပြီးတော့ရယူနိုင်ပါတယ်application ကို download လုပ်ချင်နေရော Google Play Store ကနေပြီးတော့ install လုပ်နိုင်ပါတယ်ရှင်။ဒီနောက်ကိုအပိနေကြတဲ့ပရိသတ်တခုချင်းစီကို Take a two way နဲ့ရှင်းပါတယ်ရှင်။